so အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီ Zoom section လေးကိုကျွန်တော်တို့ဝင်ရောက်တက်ပေးတဲ့လူတွေအားလုံးကိုမင်္ဂလာပါHare Krishna လို့လည်းနှုတ်ဆက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့် spiritualist ကတော့ His Grace Baladeva Ananda Das Prabhuji ဖြစ်ပါတယ်အမှန်ကတော့သူ့အမျိုးသမီးဖြစ်တဲ့ Sundari Radha Devi Dasi နဲ့အတူတူကျွန်တော်တို့နားထောင်ရမှာပေါ့နော်သူ့အမျိုးသမီးကတကားအလုံးများတဲ့ခါကျတော့ဒီနေ့အဆင်မပြေဘူးဖြစ်သွားတယ်ဆိုတော့ Prabhuji ကကျွန်တော်တို့ဒါမိုဒရ Ashtagam နဲ့ပတ်သက်ပြီးတော့ရှင်းပြမှာဖြစ်ပါတယ် Prabhuji ကနေပါလ်ဇာတိဖြစ်ပြီးတော့အခုခါမှာ UK မှာနေပြီးတော့ISKCON London ရဲ့ပူဇာတွေဖြစ်တဲ့လုပ်နေပါတယ်စံဃတွေတရားဟောခြင်းတွေကိတ္တန်ဥဆောင်မှာလည်းတာဝန်ယူထားသူဖြစ်ပါတယ်ဇနီးတဲ့ကလေးတော်နဲ့အတူတူနေထိုင်ပါတယ်မတာကြီးကလည်း School of Bhakti မှာ Operation Manager နဲ့တာဝန်ယူထားတဲ့သူဖြစ်ပြီးတော့အသက်10နှစ်ခရေကနေပြီးတော့ Bhakti Yoga ကိုကျင့်ကြံခဲ့တဲ့သူဖြစ်ပါတယ်ပြီးတော့အခုလည်း MBA တက်နေပြီးတော့ဒီကမ္ဘာအကောင်းဆုံးကျောင်းတွေထဲမှာတစ်ခုဖြစ်တဲ့ Avanti School မှာလည်း Yoga သင်ပေးနေပါတယ်အခုဒီနေ့မျှဝေပေးမယ့်အကြောင်းအရာကတော့ Damodara Ashtakam reflections ဖြစ်ပါတယ်ဆိုတော့ကျေးဇူးပြုပြီးတော့နားထောင်ပြီးဖို့ဖြစ်တဲ့ခါမှာလေ Hare Krishna so we would like to heartfully welcome our Prabhuji to share your reflections on Damodara Ashtakam yes Prabhuji yes we can start yes. Yeah, Hare Krishna. Yeah, thank you speak, very much. You speak one or two line and then I will translate. Is that okay? Yeah, that's fine. Yeah, that's perfectly fine. Yes, Prabhuji. Yeah, thank you very much, first of all, for organizing and putting this wonderful session cross-continent, from UK to Myanmar. And thank you all the devotees for also coming together and taking your time out for this amazing discussion in an amazing month, holiest month in the year. Prabhuji ကအခုဒီလိုပေါ့နော်ဒီ Zoom section လေးလုပ်ပြီးတော့ကဘာတစ်ခုလုံးမှာရှိတဲ့လူတွေအားလုံးကိုဆက်သွယ်ပြီးတော့ကျွန်တော်တို့ဒီလိုအစီအစဉ်လေးလုပ်တဲ့အတွက်ကိုအရန်ကိုကျေးဇူးတင်ပါတယ်တဲ့ဒီမှာလာပြီးတော့နားထောင်ပေးတဲ့လူတွေရောပြောတဲ့လူတွေရောအားလုံးကိုလည်းကျေးဇူးတင်ပါတယ်တဲ့အချိန်ယူပြီးတော့ဒီလိုကာတစ်ကလာမှာဒါမိုဒလမှာဒီလိုမျိုးလုပ်တာဒီအမှန်တမ်းမင်္ဂလာရှိပါတယ်တဲ့ Yeah, obviously, I mean, you probably have heard from many other speakers who are very much exalted, been there, years and years practicing and, a lot of senior devotees. I'm very little, dot in front of them. Prabhuji ကပြောတာပေါ့နော်အရှေ့ရှေ့ကလူကြီးတွေအများကြီးပြောခဲ့ပြီးပြီပေါ့နော်သူတို့ကတော့တကယ် senior တွေပေါ့နော် Prabhuji ကတော့နည်းနည်းတစ်စိတ်တစ်ဒေသလေးတစ်စက်တစ်ပေါက်လေးပြောပြပါမယ် Actually it is not like that Prabhu But yeah, I will still try and share what I have heard and perhaps rather than giving my own interpretation or observation, directly dive into what Srila Prabhupada has said in his book or mentioned in his books. So Prabhu ကသူ့ရဲ့ကိုယ်ပိုင်အတွေးခေါ်တွေပြင်ပြောပြမှတဲ့ဆိုင်နဲ့ Srila Prabhupada ရဲ့စာအုပ်တွေထဲမှာ Prabhupada ရှင်းပြထားတာကိုပဲသူပြန်ပြီးတော့မျှဝေပေးပါမယ်တဲ့အဲ့လိုနည်းနဲ့ကျွန်တော်အားလုံးအကျိုးရှိအောင်ပေါ့နော် Yeah, as a conditioned soul, obviously we have our different conditioning for defects, imperfect senses, and it's best to stick to the sastric injunctions and also understand what our acharyas have explained and given the explanations on these tikas on these various scriptures. ဆိုတော့ကျွန်တော်တို့မှာပေါ့နော်မပြေဝတဲ့အာယုန်တွေလည်းရှိတယ်ကျွန်တော်မှလည်းချိုးရင်းချက်တွေအများကြီးရှိတယ်ပေါ့နော်ကျွန်တော်လူမှာအားနည်းချက်၄ခုတည်းရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ကနေပြီးတော့ကျွန်တော်ပြောပြလာတဲ့ဆိုင်ပေါ့နော်ဒီအာချာရီယာတွေဂုရုတွေကနေပြီးတော့ပြောပြထားတဲ့ဒီကျမ်းစာတွေတိကာတွေအဲ့လိုတွေကနေပြီးတော့ကျွန်တော်မျှဝေပေးတာဒီကျွန်တော်တို့ပိုကောင်းပါတယ်တဲ့ Yeah, as I mentioned, it's a very special month, month of Damodar. It's the holiest of all other months. It's the month of Srimati Radharani. So ဒီလဟာပေါ့နော်အင်မတန်မှလတွေတည်းမှာအကောင်းဆုံးလဖြစ်တယ်ပြီးတော့ဒီလဒီလကိုကိုစားပြုတဲ့ဘုရားရှင်ကဘာလို့လဲဆိုတော့ Srimati Radharani ကိုယ်တိုင်ဖြစ်ပါတယ်တဲ့ And there are tremendous benefits of practicing devotional service in this very month. ဒီလမှာကျွန်တော်တို့ဒီ Bhakti စေဝါကိုလုပ်ခြင်းအဖြစ်ပေါ့နော်အောက်ပေါ့နော်ကျွန်တော်အင်မတန်မှအကျိုးတွေအများကြီးကိုရနိုင်ပါတယ်တဲ့ Anything, any activities, any spiritual activities we perform in this month
is multiplied thousands and thousands of times. ကျွန်တော်တို့ဒီလမှာပေါ့နော်ကျွန်တော်ဘာစေပါပဲလုပ်လို့ပေါ့နော်အဲ့ဒါကိုထောင်ပေါင်းများစွာနဲ့မြှောက်ပြီးတော့ကျွန်တော်အကျိုးကျေးဇူးတွေရပါတယ်တဲ့ And same applies for when we commit sinful activities at the same time. နောက်တစ်ခုကဘာလဲဆိုတော့ဒီလမှာအဲ့လိုပေါ့ကောင်းတာတွေလုပ်လို့ကျွန်တော်စေပါတွေလုပ်လို့အများကြီးအကျိုးရသလိုအကုသိုလ်တွေလုပ်တယ်ဆိုရင်အကုသိုလ်တွေကလည်းထောင်ပေါင်းများစွာကျွန်တော်ဖြစ်သွားနိုင်တယ်တဲ့ဒီလမှာအကုသိုလ်လုံးဝမလုပ်ရဘူးပေါ့ Yeah. And having obtained this rare human form of life, we should take full advantage, of this opportunity to practice our devotional service and make this life successful. ဒါကြောင့်ကျွန်တော်ဒီလူဘဝကိုပေါ့နော်တတ်နိုင်သလောက်အသုံးချပြီးတော့ပေါ့ဒီလိုအချိန်မှာဒီလိုဘဝလေးရထားတဲ့အချိန်မှာကျွန်တော်ကရအောင်လေးအသုံးချပြီးတော့ကျွန်တော်ဘဝကိုအောင်မြင်အောင်အတွက်ကိုကျွန်တော်မိုင်းကုံစူးစမ်းတင်ပါတယ်တဲ့ So some of the activities we, as a practitioner or sadhakas of, Krishna consciousness, we do is offering lamp, for example, in this very month. ကျွန်တော်ဒီလမှာဆိုရင်ကျွန်တော်ဘာလုပ်ကြလဲဆိုတော့ Krishna နုဒတိအတွက်ကိုကျွန်တော်ကစာသကတွေအနေနဲ့ဘုရားရှင်ကိုစီမီလေးထွန်းကြတယ်ပေါ့နော်ဒီစီမီထွန်းတယ်ဆိုတဲ့ကိစ္စကအင်မတန်မှကျွန်တော်တို့အတွက်မင်္ဂလာရှိစေပါတယ်တဲ့ We could have some other activities such as doing increased devotion, like chanting extra rounds. ဒီလမှာတခြားပို့ပြီးတော့ bhakti လုပ်လို့လည်းရတယ်ဥပမာပြကျွန်တော်ဗတိကိုပို့စိတ်တာမျိုး reading scriptures like Bhagavad Gita, Srimad Bhagavatam, Chaitanya Charitamrita. ကျမ်းစာတွေကိုပို့ပြီးတော့ဖတ်တာမျိုး Bhagavad Gita, Srimad Bhagavatam, Chaitanya Charitamrita ဒီလိုကျမ်းစာတွေကိုပို့ပြီးတော့ဖတ်တာမျိုးပို့ပြီးတော့လေ့လာတာမျိုး And obviously taking Krishna Prasadam, and if we can't have some sort of Kartik Vrata. ကျွန်တော်တို့တော့ Krishna Prasadam ကိုစားပြီးတော့နေတာမျိုးပေါ့နော်ဒီလမှာအဲ့လိုမျိုးနေအင်မတန်ကောင်းတယ်တဲ့တချို့ Kartik မှာဆိုတော့ဥပုပ်မျိုးစောင့်ကြတယ်ပေါ့နော်အဲ့လိုမျိုးဥပုပ်တွေလည်းစောင့်လို့ရပါတယ်တဲ့ And obviously worshipping Tulsi Maharani, which is always very dear to Lord Krishna. နောက်တစ်ခုကဘာလဲဆိုတော့သူလစီမာသားကိုကျွန်တော်တို့ကိုယ်ွယ်တာစိတ်ကတ်တာသူလစီမာသားကိုရေလောင်းတာတို့ပတ်သုံးဘက်ပတ်တာလေးဘက်ပတ်တာတို့ဒါမျိုးတွေပေါ့နော်အဲ့ဒါမျိုးတွေလုပ်တာလည်းအင်မတန်မှဒီလမှာမင်္ဂလာရှိပါတယ်တဲ့ Obviously, whatever I mentioned, these 4-5 things, we should be doing this on a regular basis anyway, as a practitioners of devotional service, but we should give an extra emphasis on this month because it's multiplied hundreds and hundreds of times. ဆိုတော့ဒီပုံမှန်လဲဒီဟာတွေအခုသာသူပြောသွားတဲ့၄-၅ခုကတော့ပုံမှန်လဲလုပ်ရတာပေါ့နော်ဒါပေမဲ့လည်းဒီပုံမှန်ဒီဟာတွေလုပ်တဲ့အပြင်ပေါ့ဒီတဲ့ပို့ပြီးတော့အရေးကြီးတဲ့ဥစ္စာတွေကိုလည်းကျွန်တော်တို့ကဘာလုပ်ရလဲဆိုတော့လုပ်ရပါတယ်တဲ့ဒီပုံမှန်ဒီဟာတွေလုပ်တဲ့အပြင်ပေါ့လုပ်တဲ့အခါကျတော့ဒီလမှာလုပ်တယ်ဆိုတော့ဒါတွေအားလုံးရဲ့အကျိုးကျေးဇူးကထောင်ပေါင်းများစွာပို့ပြီးတော့ရမှာပေါ့နော် In this month of Damodar, which lasts for a period of 1 month from Purnima, Sharad Purnima to Purnima, ending at 5 days at Bhishma Panchaka, devotees go to holy places like Vrindavan, Mayapur, and they concentrate their devotional activities there because it's very much favorable to the practice of devotional service. တကယ်လို့ပေါ့နော်ဒီတော်တော်များ bhakti စေဝါလုပ်တဲ့သူတွေကဘာလုပ်ကြလဲဆိုတော့ဒီ Kartik လရဲ့နောက်ဆုံးရက်ပေါ့နော်၄-၅ရက်မှာသူတို့ဘာလုပ်ကြလဲဆိုတော့ Mathura, Vrindavan, Mayapur ဒီလိုမျိုးမှနေရာမှာသွားပြီးတော့သူတို့ Kartik Vrata ပေါ့နော် Bhishma Panchaka Vrata ကိုအဲ့မှာစောင့်ကြတယ်အဲ့ဒီခါမှာသူတို့အင်မတန်မှပို့ပြီးတော့လေးလေးနက်နက်ပေါ့ bhakti ကိုပို့ပြီးတော့လေးလေးနက်နက်လုပ်ဖို့အဲ့၅ရက်မှာပို့ပြီးတော့တည်တည်ချာချာလုပ်ဖို့ကြိုးစားကြပါတယ်တဲ့ Yeah, obviously it's not possible for everyone, perhaps because of various commitments. We have some of our family members, students, businessmen, housewife, but we should try and endeavor to go and visit those places, or at least have that mood within ourselves at the least. လူတိုင်းအတွက်တော့ဒါတော့ဖြစ်ချင်မှလည်းဖြစ်နိုင်မှာပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့လုပ်တွေရှိမယ်ကလေးတွေရှိမယ်အကြောင်းတွေတွားရမယ်ဗါလားအကုန်လုံးရှိမယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်ဒီဟာကမလုပ်နိုင်ဘူးဆိုရင်လည်းကျွန်တော်စူးစမ်းအားထုတ်သင့်ပါတယ်ပေါ့နော်စူးစမ်းအားထုတ်သင့်တယ်နောက်ဆုံးတော့အနည်းဆုံးတော့ကျွန်တော်ဘက်ကစူးစမ်းအားထုတ်မှဆိုရင်ဒါကိုဘုရားရှင်ကလည်းဗါပြီးပြောအတိမပြုနိုင်တာပေါ့နော် And it's also important to have that meditation physically or mentally, because when you are in the association of devotees,
when you are surrounded by like-minded people, or when the energy around you is fully Krishna consciousness, practicing of Krishna consciousness becomes piece of cake. It's very easy. ဒီလိုမျိုးလာမှာပေါ့ကျွန်တော်တို့ဒီဘက်တရီနဲ့ပေါင်းပြီးတော့ကျွန်တော်ဆန်ကပ်လုပ်ပြီးတော့လုံးတင်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်တယောက်တည်းလုံးမယ်ဆိုကျွန်တော်တို့ကအင်မတန်မှအခက်အခဲရှိနေပြီလေဘက်တရီနဲ့အားလုံးနဲ့ပေါင်းပြီးတော့လုံးတဲ့ခါကျတော့ piece of cake ပေါ့အင်မတန်မှလွယ်သွားတယ်ပေါ့နော်။လုံးတဲ့ဥစ္စာတွေအားလုံးကကျွန်တော်တို့ကဘာဖြစ်လဲဆိုတော့အတူတူလုံးရတာဖြစ်တဲ့ကျွန်တော်တို့ကအင်မတန်လွယ်သွားတယ်ပေါ့ဒါကျွန်တော်တို့အားလုံးကောင်းတယ်ပေါ့ Yeah, and as we might have experienced on day to day, it's very difficult. The material energy Maya is always pushing us back. Why you shouldn't chant, or why you shouldn't practice devotional service. ဒီလောကကြီးရဲ့သဘောတဘာဝဘယ်လိုရှိလဲဆိုတော့ကျွန်တော်တို့ဘလောက်ပဲဒီလောကမှာဘက်တီကိုလှုပ်ချင်ဘက်တီကိုလှုပ်နေနေပဲဒီမာယာကကျွန်တော်တို့ပြန်ပြီးတော့လက်တီးနဲ့ထိုးပါတယ်ဘာဖြစ်လို့လဲဆိုတော့ထိုးပြီးတော့သူဘာပြောမလဲဆိုတော့မင်းဗတိမစိတ်သိမှုတင်တယ်နော်မင်းဘက်တီကိုမလှုပ်သိမှုတင်တယ်နော်မင်းမှာအခက်အခဲတွေအများကြီးရှိအမျိုးမျိုးသူအကြောင်းပြပြီးတော့ကျွန်တော်တို့ဘက်တီနဲ့ဝေးရအောင်ဒီမာယာကကျွန်တော်တို့တွန်းထုတ်လိုက်မယ်တဲ့ Yeah, it is said that practicing Krishna consciousness is like swimming against the current of the river. ဆိုတော့သူတို့ပြောကြတာပေါ့နော်ကျမ်းစာတွေကဘယ်လိုပြောလဲဆိုတော့ကရစ်နာနုဒတိကိုကျင့်ကြံရတယ်ဆိုတာဘာလို့တောင်လဲဆိုတော့ဒီရေပေါ့နော်ရေကိုစံပြီးတော့နော်ရေကဒီလိုအောက်ကိုစီးတယ်ဆိုကျွန်တော်ကအပေါ်နော်ပြန်ပြီးတော့ရေကူးပြီးတော့တက်ရသလိုပဲတဲ့အင်မတန်မှခတ်ပါတယ်ကရစ်နာနုဒတိကျင့်ကြံတယ်ဆိုတာ Yeah, there obviously will be challenges. There is challenges. Even the big devotees, greatest devotees like Kunti Maharani, Prahlad Maharaj, Dhruva Maharaj, we see a lot of examples in Bhagavatams, and they all had challenges. တော့ဒီကျွန်တော်ဒီကရစ်နာနုဒတိခတ်နော်ကျွန်တော်တို့အားလုံးမှာကျွန်တော်ဒီအခက်အခဲတွေအများကြီးကြုံရလိမ့်မယ်။နောက်မှပရဒမာရာဂျူကြည်မလားကွန်တီမာရာနီကိုကြည်မလားဒုရမာရာဂျူကြည်မလားသူတို့အားလုံးလည်းအဲ့လိုအခက်အခဲတွေအများကြီးကြုံရတယ်ကျွန်တော်တို့ဘောမှာလည်းကျွန်တော်အခက်အခဲတွေအများကြီးကြုံရမှာပဲเนาะဒါကိုကျွန်တော်တို့ကမျှော်လင့်ထားရမယ်တဲ့ But they all had one goal in mind. The goal is how to serve Krishna, how to remember Krishna and never forget him. ဆိုတော့သူတို့အားလုံးအခက်အခဲတွေကြုံနေတယ်ဒါပေမဲ့သူတို့မှာတစ်ခုတည်းပဲရည်မှန်းချက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကရစ်နာကိုဘယ်လိုစေပါလို့ရမလဲကရစ်နာကိုဘယ်လိုသတိရရမလဲကရစ်နာကိုဘယ်လိုမမေ့ပဲနဲ့နေရမလဲအဲ့ဒါတစ်ခုပဲသူတို့ရဲ့ခေါင်းထဲမှာရှိပါတယ်တဲ့ This is the only goal of a devotee, how to serve Krishna and devotees. တော့ဒီ devotee ပေါ့ဘုရားရှင်တာဝကတယောက်မှာသူကရည်ရွယ်ချက်တစ်ခုပဲရှိပါတယ်တဲ့အဲ့ဒီရည်ရွယ်ချက်ကဘာလဲဆိုတော့ဘုရားရှင်ကရစ်နာကိုဘယ်လိုစေပါလို့မလဲကရစ်နာရဲ့ဘက်တရီကိုဘယ်လိုစေပါလို့မလဲ And devotees are also very, very much more merciful than Krishna himself. Many examples we have across. ဘက်တရီကိုကြည့်မှဆိုရင်လည်းတကယ်တမ်းပြောရရင်ကရစ်နာတောင်ပို့ပြီးတော့မေတ္တာကြီးမားတာကိုအများကြီးတွေ့ရတယ်တဲ့ You see examples like devotees in the Soviet Union, devotees in places where it's not quite favorable to preach, but they are still pushing or trying their best to make sure the holy name and Krishna consciousness goes to every town and every village. တော့ဒီဆိုဗီယက်ယူနီယံပေါ့ရုရှားလိုနိုင်ငံမျိုးကကြည့်မယ်ဆိုရင်တကယ်တော့အင်မတန်မှခတ်တယ်ပေါ့နော်ဒါပေမဲ့လည်းသူတို့အားလုံးမလုပ်ကြလဲဆိုတော့ဘက်တရီအားလုံးပေါင်းပြီးတော့ရအောင်ဒီကရစ်နာနုဒတိကိုလူတွေကြားထဲမှာထည့်ရမယ်လူတွေအားလုံးကရစ်နာနုဒတိဖြစ်လာရမယ်ဆိုတဲ့ကိစ္စကိုသူတို့ရအောင်သူတို့ကဘက်တရီကအများကြီးစူးစမ်းအထောက်ပြီးတော့ဒါကိုရအောင်လုပ်နေကြတယ် Whatever is required for the service in propagation of Krishna consciousness, devotees are ready for it. ကရစ်နာနုဒတိပြန်ပွားဖို့ကရစ်နာနုဒတိတာသနာထွန်းကားဖို့အတွက်ကိုဘုရားရှင်တာဝကတွေကဘာပဲလုပ်ဖို့အတွက်ကိုသူတို့ ready ရှိနေကြတယ် So there's one stage where you uplift yourself from the material platform to a devotional platform. ဆိုဒီလိုနီးနေပေါ့နော်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုကျွန်တော်တို့ရဲ့ loki ဆိုတဲ့ဘဝရဲ့အနေထားကနေပြီးတော့ lokotra ဆိုတဲ့ဘဝရဲ့အနေထားကိုကျွန်တော်တို့တိုးတက်အောင်ပေါ့ကိုယ်ဖတ်လို့ရပါတယ် And there's another one that you are practicing devotee, but then you are now bringing other people to Krishna. တော့ကိုလည်းဒါကိုကျင့်ကြံအထောက်မယ်ကိုကလည်းသူများတွေကိုမျှဝေပေးတဲ့အတွက်သူများတွေကိုလည်း Krishna နဲ့နီးလာအောင်ကျွန်တော်တို့ကစူးစမ်းပေးတာဖြစ်တယ် And those devotees who are going out preaching,
bringing devotees, new devotees, conditioned souls to the shelter of Krishna's lotus feet. Those devotees are very dear to Krishna. ဆိုတော့အခုနကတော့ဒီ Krishna နာကိုပေါ့နော်သူလည်း practice လုပ်တယ်เนาะတခြားလူတွေကိုလည်း Krishna နာကိုရအောင်ခေါ်လာပါတယ်ဆိုတော့ဘတ်တာတွေကိုတဲ့ Krishna တအားချစ်ပါတယ် So we see in many towns and villages, even where I'm from here, London, we have every Saturday Harinam in the evening, at least for about 2 hours in the main city center. ဟုတ်ဆိုတော့ဒီသူနေတဲ့လန်ဒန်မှာဆိုရင်လည်းပေါ့နော်စနေနေ့တိုင်းဆိုရင်ဘာရှိလဲဆိုတော့ညနေပိုင်းမှာပေါ့နော်ဒီ town center ဆိုတာတကယ်မြို့တော်ခမ်းမလိုနေရာမျိုးပေါ့နော်အဲမြို့တော်ခမ်းမလိုနေရာမျိုးမှာအရှိမအနည်းဆုံး2နာရီလူလမ်းပေါ်မှာကျွန်တော်တို့ဟာဒီနာမ်ဆိုတာကိုလုပ်ကြပါတယ်တဲ့ And there is a Christmas marathon, which is freezing conditions for about 20, 24, 30 days long, and devotees are standing in freezing cold and distributing Srila Prabhupada's books. ခရစ်စမတ်မာရသွန်ဆိုတာလည်းသူတို့မှရှိတယ်တဲ့သူတို့ကတော့အဲ့ဒီအချိန်မှာဆိုရင်ခရစ်စမတ်ဆိုတဲ့အချိန်မှာဆိုရင်သူတို့မှရေခဲမှတ်တီအေးနေတဲ့ချိန်ပေါ့နော်ဒါပေမဲ့လည်းဘုရားရဲ့စာအုပ်တွေကိုလူတွေကိုပေးဖို့အတွက်လူတွေကအဲ့ဒီအချိန်မှာအားလုံးအပြင်ထွက်ကြတယ်ခရစ်စမတ်ဆိုအားလုံးကပျော်ကြတာသူတို့အားလုံးပေးဖို့အတွက်ကိုအဲ့ဒီရေခဲတဲ့နေရာမှာလည်းမတက်ရက်ပြီးတော့ဒီစာအုပ်တွေကိုဝေဖို့အတွက်ကိုဒီဗိုလ်တီတွေကဒုက္ခခံပြီးတော့လုပ်ကြတယ်တဲ့ And there are general people, conditioned souls. They are fully indulged in the intoxication in different clubs, bars and restaurants, eating all sort of alcohol and enjoying and dancing in their own sort of material pleasure. တချို့တော့ကျိုးပုံမှန်လူတွေဆိုရင်တော့ဗျာပုံမှန်လူတွေဆိုရင်အဲ့ဒီအချိန်မှာဘာလုပ်မလဲဆိုတော့အရက်တောင်းမယ်ဘာမှသွားမယ်ပျော်မယ်ပါမယ်ဒီလိုပဲနေကြတာပေါ့နော်။ဘာလို့သူတို့ရဲ့ခန္ဓာကိုယ်သူတို့ကောင်းကောင်းအရသာခံပြီးတော့အဲ့လိုအချိန်မှာနေကြတာပေါ့နော်ခရစ်စမတ်ဆိုအချိန်မျိုးမှာအားတယ်ဆိုရင် But then devotees are doing Harinam in the same road, and then those people, knowingly or unknowingly, they are getting the benefit of holy name. The Bhakti Lata bridge has been implanted somehow, knowingly or unknowingly. သူတို့ကအရက်တော့ဘုလာကြမယ်သွားကြမယ်ဆိုရင်မဲ့လေပေါ့နော်ဒီမြို့တော်ကမှရှိရင်သူတို့သွားတော့အဲ့ဒီအချိန်မှာသူတို့ဟာဒီနာမ်လုပ်တဲ့ခါကျတော့ဘုရားရှင်နာမတော်ကိုသူတို့အနေနဲ့များသူတီးပြီးတော့ပြည့်မတီးပဲပြည့်သူတို့ကြားသွားမယ်ကြားသွားတဲ့ခါကျရင်သူတို့နှလုံးသားထဲမှာဒီဘက်တီလက်သားလို့ခေါ်တဲ့ဘက်တီရဲ့မျိုးစီးကသူတို့တွေဝင်သွားမယ်တစ်ချိန်မဟုတ်တစ်ချိန်မှာသူတို့ရဲ့ယင်ထဲကနေပေါက်ဖွာလာဖို့တော့ကိုကျွန်တော်ကရည်ရွယ်ပြီးတော့လုပ်နေတာဖြစ်ပါတယ်တဲ့ And similarly, there is a prasadam distribution where people are just coming, food for life. We have wonderful project where people from different background come and take Krishna prasadam. တော့ဒီလိုလဲ food for life ဆိုတဲ့အစီအစဉ်လေးရှိတယ်အဲ့ဒီအချိန်မှာဆိုရင်သူတို့ different background body အမျိုးမတူတဲ့လူတွေเนาะကျွန်တော်တို့ဒီအိန္ဒိယလူမျိုးမဟုတ်တဲ့တခြားဘာသာတခြားလူမျိုးတွေပေါ့ဗျာเนาะအင်္ဂလန်မှာရှိပါတယ်ဆိုတဲ့လူတွေအားလုံးကိုခေါ်ပြီးတော့သူတို့เนาะအစားအစာတွေကိုကျွေးပါတယ်တဲ့မျှဝေပေးပါတယ်တဲ့ပစာသုံးကိုမျှဝေပေးပါတယ်တဲ့ And then there's similarly, some other devotees who are getting books, like I mentioned, from the devotees who are distributing books in no matter what weather condition or how they get it, somehow they get a book. ဆိုတော့ဒီလိုနည်းနဲ့လူတွေအားလုံးကိုစာအုပ်တွေဝေကြတယ်တခါလေကျရင်တချို့လူတွေကတော့တနည်းမဟုတ်တနည်းပေါ့စာအုပ်လေးတစ်အုပ်ရသွားပြီးတော့သူတို့ဘဝမှာပြောင်းလဲခြင်းတွေအများကြီးကြုံတွေ့ရတယ်လည်းရှိပါတယ်တဲ့ So as a devotee, we should make sure our sadhana is fixed up. Yes, it's difficult. We should always endeavor to make it, the minimum standard, at least 16 rounds and 4 agreed principles as a minimum standard set by Prabhupada. ကျွန်တော်တို့ခတ်တော့ခတ်တယ်ပေါ့ကျွန်တော်တို့ရဲ့ဘက်တရီရဲ့ဘဝကတော့ဒါပေမဲ့လည်းကျွန်တော်တို့တော့ဒီအနည်းဆုံးတော့ပရောပတ်ကျွန်တော်တို့ချမှတ်ပေးထားတဲ့ပရိစကြောပဲစိတ်တာတို့ဒီခရစ်နာကိုဘက်တီလုပ်တာစေဝါလုပ်တာတော့ဒါတော့အနည်းဆုံးတော့ကျွန်တော်တို့လုပ်ကိုလုပ်ရမယ်ခတ်တော့ခတ်တယ်ပေါ့နော်ဒါပေမဲ့လုပ်ရမယ် Yeah. So any devotees we see, they have either heard Harinam Sankirtan or have had prasadam at some point in a temple or Food for Life or in the Sangha, or got a book or been in association of devotees, had friends as such. တော့ဘလို့ပဲဖြစ်
ဘတ်တာတွေဖြစ်လာတယ်ဆိုတာလေတဲ့ဟန်နီနာမို့တစ်ခါတော့ကြားလိုက်ဘူးတယ်ဒါမှမဟုတ်လဲစာအုပ်တအုပ်သူဖတ်လိုက်ရတယ်ဒါမှမဟုတ်လဲဘတ်တာတယောက်ယောက်ကသူ့ကိုကျွန်တော်တို့ association ပေးလိုက်တယ်ဒါမှမဟုတ်လဲဒီ food for life မှာတကူလာပြီးတော့စားလိုက်ရတယ်အဲ့ဒီကနေတစ်ဆင့်ဆက်သွယ်မှုရသွားတယ်ဒီလိုနည်းနဲ့ပဲဘတ်တာတွေဆိုတာဖြစ်လာပါဖြစ်လာတာပါတဲ့ဘုရားရှင်တာဝကတွေဆိုတာဒီလိုနည်းနဲ့ပဲဖြစ်လာတာပါ So, yeah, I mean, we should be we should always have that appreciation and gratitude for Srila Prabhupada for building this wonderful home where the whole world can come in one umbrella. ဒါတကယ်တမ်းဆိုပရဥပတ်ကိုတကယ်ကျွန်တော်တို့နှလုံးသားထဲကနေကျေးဇူးတင်ရမှာပေါ့နော်။ဘာကြောင့်လဲဆိုတော့ဒီလိုဒီလိုအဖွဲ့အစည်းတစ်ခုမှာပေါ့နော်။ကမ္ဘာကြီးတစ်ခုလုံးမှာရှိပါတယ်ဆိုတော့မျိုးမတူဘာသာမတူကံယူချက်မတူတဲ့လူတွေအားလုံးပေါင်းတဲ့နေရာလေးတစ်ခုကိုကျွန်တော်ဖန်တီးပေးခဲ့လို့တကယ်ကိုကျွန်တော်ရှလာပရဥပတ်ကိုကျွန်တော်ယင်းထဲကနေကျေးဇူးတင်ရမှာဖြစ်ပါတယ်တဲ့ Had Prabhupada not made that journey to US, we wouldn't be talking like this right now. တကယ်လို့ပရဥပတ်တာဒီအနောက်တိုင်းကိုပေါ့နော်ဒီမထွက်ခဲ့ဘူးဆိုရင်ကျွန်တော်တို့လည်းအခုဒီမှာထိုင်ပြီးတော့စကားပြောနေမှာမဟုတ်ဘူးတဲ့ Yeah. I was also mentioning this to one of my Sangha in the very beginning that Prabhupada at the age of 70, he thought of crossing ocean from like India to all the way to US. တော့ဒါသူဆန်ကတခုမှလည်းသူပြပြောတယ်ပေါ့နော်ပရိုဘတ်အသက်80မှာအိန္ဒိယလိုနေရာမျိုးကနေပြီးတော့အိုး USD ကိုရောက်အောင်ခရီးသွားခဲ့တယ်ပေါ့ Yeah, I mean, how many of would dare to have that kind of thought or that kind of willpower at that age to go that far? ကမ္ဘာပေါ်မှာတဲ့အဲ့ဒီအသက်အရွယ်မှာအဲ့လောက်ဝေးတဲ့နေရာကိုရောက်အောင်သွားမယ်ဆိုပြီးတော့ဆုံးဖြတ်ခဲ့ပြီးတော့တကယ်သွားခဲ့တဲ့လူဘယ်နှယောက်ရှိမှမလို့လဲ So Prabhupada had done so much sacrifice to us so that our life is easy. Practicing Krishna consciousness is nice and simple for us. တကယ်တမ်းဆိုရင်ပရဘတ်ကအဲ့လိုသူ့ဘဝကိုရင်းပြီးတော့ကျွန်တော်တို့အားလုံးကိုတိဆောက်ပေးခဲ့လို့အခုကျွန်တော်တို့ကတော့ bhakti လုပ်ရတာဘာဖြစ်လို့ဆိုတော့အင်မတန်မှလွယ်တယ်အင်မတန်မှအဆင်ပြေနေကြတယ် And he has brought Lord Chaitanya Mahaprabhu, Vrindavan, Rath Yatra, so many, aspects, so many, introductions Prabhupada has given to us so that we can take that leap towards Krishna. တော့ပရဘတ်ကတော့ကျွန်တော်တို့ကိုခရစ်ယာန်နာကိုတွားလို့ရတဲ့ခြေလမ်းတွေအများကြီးပေါ့မတေတနာမဟာပရဘုအကြောင်းစာအုပ်တွေအကြောင်းကျွန်တော်တို့ရှင်ဘာဂုတမ်အကြောင်းအဲ့လိုမျိုးတွေအများကြီးကျွန်တော်တို့သင်ပေးခဲ့တာဖြစ်တယ် Yeah, I mean, we also have a lot of Rath Yatras all over the country, everywhere in the world. And again, it's all because of Prabhupada's hard work and sacrifices. တော့ဒီကဘာတကူလုံးမှာကျွန်တော်တို့ဒီတတ်တရာတွေဘာတွေဖြစ်နေဆိုတော့ဒါပရဘတ်ရဲ့စူးစမ်းအထောက်မှုနဲ့ပရဘတ်ရဲ့ခက်ခဲပင်ပန်းစွာပေါ့နော်ပေးဆက်ခဲ့မှုကြောင့်ကျွန်တော်ဒီလိုတွေ့နေရတာဖြစ်တယ် There's very beautiful version actually. Yadi Prabhupada na hoite, to kabe hoite. So if Prabhupada hasn't done this, how would we have all these sastras, festivals, Rath Yatras, Mayapur, Vrindavan, Association of Devotees, all of this. ပရဘတ်တကယ်လို့ကျွန်တော်တို့ဒါတွေဒါမလုပ်ပေးခဲ့ဘူးဆိုရင်ကျွန်တော်မာယာပူတို့ဗင်တာဝန်တို့ဒီလိုပွဲတော်တို့ဘာဆိုဘာမှသိမှာတော့မဟုတ်ဘူး And here we are sitting in our little corner and complaining why it is difficult to practice Krishna consciousness. ဟုတ်ဒီလောက်လုပ်ပေးခဲ့တဲ့ဥစ္စာကိုကျွန်တော်ကထိုင်ပြီးတော့ကျွန်တော်ဘာပြောနေကြလဲဆိုတော့ခရစ်ယာန်တို့ဒီလိုကတော့တော်တော်ခက်တယ်ဒီအရာတွေကအခက်အခဲတွေငါဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ညှိနေကြတယ် And as I mentioned, that is the job of Maya. It is always how not to practice devotional service. ဒါလည်းကျွန်တော်တို့ကမာယာတစ်မျိုးပါပဲကျွန်တော်မာယာရဲ့တွန်းအားကြောင့်ကျွန်တော်ဒီလိုမျိုးတွေစဉ်းစားနေတာဖြစ်တယ် Okay, so as time is ticking, as I mentioned, this is a very auspicious month, and it's month of Kartik, and even auspicious is it's a wonderful festival today, Govardhan Puja.
နောက်တစ်ခုကဒီနေ့ကတော့ဒီလအင်မတန်မှမင်္ဂလာရှိတယ်ပြီးတော့ပို့ပြီးတော့နော်ထူးခြားတာကဒီနေ့ကကိုဝေဒန်ပူဇာနေ့လည်းဖြစ်တယ် So I will talk a little bit on the Govardhan Puja. I'll probably read quite a few from Bhagavatam so that we can glorify Giriraj Maharaj on this very auspicious day. ဒါကျွန်တော်ရှင်ဘာဝဒမှာကိုဝေဒန်တောင်းနေပတ်သက်ပြီးတော့သူနည်းနည်းလေးဖတ်ပြီးတော့เนาะကျွန်တော်ကိုဝေဒန်ဂီရီဒရာကြီးကိုကျွန်တော်တို့เนาะချီးမွမ်းကြအောင်တဲ့ So today is a Govardhan Puja where Brajabasis basically diverted the worship of Indra to the worship of Giriraj Maharaj. တော့ဒီနေ့ကတကယ်တမ်းပြောရင်ပရဂျာပါစီတွေကဒီအင်ဒရာကိုပူဇော်တဲ့နေ့ကနေပြီးတော့ဒီကိုဝေဒန်ကိုပူဇော်ခဲ့တဲ့နေ့လည်းဖြစ်ပါတယ်တဲ့ So and so tomorrow is I don't know if we celebrate in Myanmar Bhai Dooj worshipping of a brother goes to their sister house for feast and worships their brothers. Yes. So ဗမာနိုင်ငံ yes we also did here yeah we do so ဒါမနေ့က Nice. ဆိုရင်ကျွန်တော်တို့ဒီကိုမောင်နှမတွေပေါ့နော်ကိုယ့်ရဲ့ညီမတွေကိုယ့်ရဲ့အကိုတွေနဲ့စုံပြီးတော့ကျွန်တော်တို့သူတို့ယူတည်ပေးတဲ့ပွဲလည်းမနှက်ရှိတယ်တဲ့ And then third day, so first day today, second tomorrow, third day is the day where Indra showered rain in the Brajabhumi. ဆိုတော့ပထမနေ့ကဒီနေ့ပေါ့နော်မနှက်ပြီးတပတ်ခါနေ့မှာဗရဂျဘူမိမှာအင်ဒရာကနေပြီးတော့အကြီးကျယ်ဒီမိုးရွာချတဲ့နေ့ဖြစ်တယ်တဲ့ So 7 days after that, then Krishna is lifting holy Govardhan Hill for the 7 days. ဆိုတော့အဲ့ဒီနောက်ပိုင်းမှာကရစ်နာကဂိုဒန်တောင်ကို9ရက်တိုင်တိုင်မခဲ့တာဖြစ်တယ် So I will touch very briefly on this story because I'm not sure if we have about 15 minutes or so, but yeah. So the story goes like this, the Govardhan story. One day, the two brothers, Krishna and Balaram, just coming normally to their home, to Nanda Baba and Nandaghar from the fields. ဆိုတော့ကရစ်နာနဲ့ဘောလရမ်ကတော့သူတို့အိမ်ပြန်လာတာပေါ့နော်သူ့ဖေရှိပြန်လာကြတယ်ပြန်လာတဲ့အချိန်မှာ So normally they're getting so much attention, but this time all the gopas and the residents of Braj are busy in some preparations. ပုံမှန်ဆိုရင်သူတို့လာရင်အများနဲ့အားလုံးကအသေးအတန်လောက်ကြတာပေါ့နော်ဒီနေ့ကျတော့သူတို့လာတော့သူတို့ဘယ်သူမှဂရုမစိုက်ပဲနဲ့အားလုံးကကိုစီအလုပ်တွေများနေကြတယ် And Krishna knows what is happening, but he is still inquisitive and goes to Nanda Maharaj and asks different questions. ဆိုတော့ကရစ်နာကသိတယ်ပေါ့နော်ဒါပေမဲ့သူဘာလို့လဲဆိုတော့နည်းနည်းသွားပြီးတော့သူ့ဖေကိုမေးတာပေါ့ဘာဖြစ်နေတာလဲပေါ့ Yeah. And his questions are, what's happening, Father? What are you doing? What are you trying to accomplish? ဘာတွေလုပ်နေတာလဲပေါ့နော်ဘာလိုချင်လို့ဒါတွေလုပ်နေတာလဲပေါ့ဘာကိုတက်တည်ပြချင်တာလဲပေါ့အဖေပေါ့နော် Yeah. And what is who are you worshiping? And what is it a ritual a sacrifice, or who you are trying to satisfy by doing all these preparations and puja which is happening right now? ဘသူ့ကိုရှိခိုးဖို့လုပ်နေတာလဲပေါ့နော်ဒါရိုးရာပူဇော်နေတာလားနတ်ပူဇော်နေတာလားဘသူ့ကိုကိုးကွယ်နေတာလဲဒါတွေပူဇော်ပြီးတော့ဒါဘာရမှာလဲဘသူတွေအတွက်ဒီဟာတွေအားလုံးကိုချက်ပြုတ်နေကြတာလဲပေါ့သူမေးတယ်ကရစ်နာက And what do you need? By what means is it going to be executed? ဘလို့နီးတဲ့ဒီဟာကိုခင်ဗျားလိုချင်တဲ့ဥစ္စာကိုရအောင်လုပ်မှလဲပေါ့ So the Krishna is asking questions to Nanda Baba, and all the other gopas are like, "Go away, Krishna. Go and play. Your thing is not your thing. We are busy. Let us prepare." ဒါကတန်တဘာဘာနဲ့တော့အားလုံးကဘာပြောလဲဆိုတော့နော်မင်းပြန်တော့ပေါ့နော်အေးစေးသွားပြီးတော့ဆော့ပေါ့နော်ဒီဟာဘာမှမင်းဟိုဖြစ်เสียမရှိဘူးဒါမင်းကိစ္စမဟုတ်ဘူးမင်းသွားဆော့ပေါ့မင်းကလေးပေါ့အဲ့လိုပေါင်းထုတ်တယ် Yeah, we are too busy and we didn't have enough time to discuss with you right now. ငါတို့ကဒါအလုံးရှုံနေပေါ့လောလောဆယ်မင်းနဲ့စကားပြောဖို့အချိန်မရှိဘူး But then Krishna also says back, if I don't learn from you, how can
I do this puja in the future? And if the elders don't teach the younger generation, how would they know? တော့ကရစ်နာကပြီးတော့ဘာပြန်ပြောလဲဆိုတော့ခင်ဗျားတို့မေးလို့ခင်ဗျားတို့ကျွန်တော်မဖြေဘူးဆိုရင်ပေါ့ကျွန်တော်ကဘယ်သူရှယ်သွားမေးရမှာလဲကျွန်တော်ဘယ်လိုလဲကျွန်တော်တတ်မှာလဲခင်ဗျားတို့လုံနေတာတွေကျွန်တော်တတ်မှာဖြစ်မှာလေခင်ဗျားတို့လူကြီးတွေကကျွန်တော်တို့သင်ပေးမှာကလေးတွေကကျွန်တော်ဘာလုပ်ရမလဲဆိုတော့သိမှာပေါ့ And Krishna further asks, so is this mentioned in Shastra? Yeah. အခုခင်ဗျားလုံနေတာတွေကပေါ့နော်ဒါစံစာဓမ္မကိုပါလို့လား Or is it that someone has started and you're just following it? တရားရောက်ကစားလိုက်လို့ခင်ဗျားတို့အားလုံးကြောက်ရှောက်ပြီးတော့လုံနေကြတာလား And the Gopas gets bewildered because they never went to school. ကိုပါတွေကလည်းနည်းနည်းတော့ကြောင်းသွားတာပေါ့နော်သူတို့ကလည်းစံစာတွေပါတွေသိမဖတ်ဘူးကြောင်းတွေပါလည်းမတတ်ဘူးဆိုတော့ They're simple cowherd boys, just grazing cows in the fields, milking cows, enjoying their natural habitat in the သူတို့ကအေးစစ်စစ်နွားပဲကြောင်းပြီးတော့အေးစစ်နေတဲ့လူတွေဖြစ်တဲ့အခါကျတော့သူတို့ကတော့အေးစစ်နေဆိုတော့ဒါတွေမသိဘူးပေါ့ဗျာမသိတော့သူတို့လည်းကြောင်းသွားတယ်ခရစ်နာမေးတော့ And here Krishna comes with this philosophical question, which is quite, genuine, but it's intriguing in the head of all the Gopas. ဆိုတော့သူကတော့ရိုးရိုးသားသားတော့မေးတာပေါ့လေဒါပေမဲ့လည်းမေးခွန်းကဘာဖြစ်လဲဆိုတော့နည်းနည်းလေးခေါင်းစားစရာဖြစ်နေတော့သူကအတိအကျတွေမေးတာပေါ့နော်ဘာကြောင့်လို့တာလဲတို့ဘယ်မှာပါလို့လဲတို့ဘယ်သူကပြောတာလဲသူကနည်းနည်းကြောင်းသွားတယ်ကိုပါတွေက And Nanda Maharaj, in very short replies, so we worship Lord Indra because Indra gives us rain, and from the rain we have grass, and then our cows eat those green grass. ဆိုတော့ဒီငါတို့ပေါ့နော်ဒီလိုအင်ဒရာကိုပူဇော်ဖို့လုပ်နေတာပေါ့နော်အင်ဒရာကိုငါတို့ပူဇော်ရင်အင်ဒရာမိုးရွာချမယ်မိုးရွာချရင်ငါတို့ကမျက်စိမ်းလေးတွေလှလှလေးရမယ်အဲ့မျက်စိမ်းလေးတွေကိုနွားတွေစားကြမယ် And when those cows eat grass, then we get milk, and then from that milk, we are worshipping Lord Indra. ဆိုတော့ငါတို့ဒီနွားအဲ့တော့နွားတွေကအဲ့ဒါစားကြမယ်ပြီးတော့နွားတွေကနှုတ်ရမယ်နှုတ်ရတဲ့ခါကျတော့ငါတို့အားလုံးအတွက်အကျိုးရှိမယ်ဒါကြောင့်အဲ့ဒီအနေနဲ့ပေါ့နော်ငါတို့ကဒီအင်ဒရာကိုကိုယ်ွယ်စည်းကပ်နေကြတာ So our livelihood is dependent on rain. So we have to worship Indra so that everything goes smoothly. ဆိုတော့ငါတို့ရဲ့ဘဝပေါ့နော်ငါတို့ကဒီလေလုံးတဲ့လူတွေဆိုတော့ငါတို့ကဒီမိုးရေကိုငါတို့ကအဓိကအားထားရတယ်အဲကြောင့်မိုးရေကိုပေးတဲ့အင်ဒရာကိုငါတို့ကိုယ်ွယ်မှာဖြစ်မယ် Then Krishna gives a few arguments against against the answer given by Nanda Maharaj. ဆိုတော့ခရစ်နာအဲ့မှာထပ်ပြီးတော့ညင်းသေးတယ်တဲ့မှာဒါပါနန္ဒဘဝပြောခရစ်နာညင်းအဲ့လိုမျိုးညင်းကြတာပေါ့ဗျာတယောက်တစ်ယောက် So and in Srila Jiva Goswami also talks points out that why is Krishna Srila Jiva Goswami also points out that Lord Krishna was thinking, why are these eternal associates of Braj appearing as my father and relatives caught up in this worship of Indra? ဆိုတော့အဲ့မှာဂျီဝကိုစွမ်းမိကလည်းရှင်းပြတာလည်းပေါ့နော်ဒီဘယ်လိုမေးလာသူလည်းမေးထားတယ်မေးခွန်းတစ်ခုပါမေးထားလဲဆိုရင်ဒီလိုပေါ့ဒီလောက်ဗရဂျဝါစီတွေဆိုတာခရစ်နာရဲ့နော်ထာဝရအဖို့မွန်တွေပေါ့နော်သူတို့တွေကဘယ်လိုဖြစ်လို့သွားပြီးတော့အင်ဒရာကိုရှိခိုးရတာလဲ But the main purpose of this pastime was to take away the false pride of Indra. ဆိုတော့ဒီဇတ်တော်ရဲ့အဓိကရည်ရွယ်ချက်ကဘာလဲဆိုတော့အင်ဒရာရဲ့ဒီမာနပေါ့နော်တလွဲမာနကိုအဓိကတော့ခြေမုန်းကျင်တာပါတဲ့ဒီဇတ်တော်ရဲ့အဓိကရည်ရွယ်ချက်က And he also wanted to remind his devotees that there is no need to divert the attention to so-called gods. ဆိုတော့ကျွန်တော်တို့နောက်တစ်ခုကလည်းဘက်တာတွေကိုတော့ဗာတင်ပေးချင်တာလဲဆိုတော့ခရစ်နာကနေပြီးတော့တခြားပေါ့နော်ဒီအမြင့်မြတ်ဆုံးဘုရားရှင်မှတပါးပေါ့တခြားသောဘုရားဆိုပြီးတော့ထင်နေကြတဲ့ဒီဟာတွေကိုသွားပြီးတော့ကိုယ်ပဲစိတ်ကပ်ခြင်းလုပ်တာဒီအချိန်ပြုံးရကြတယ်ဆိုတာကိုကျွန်တော်တို့ကိုတက်တည်ပြချင်တာပါတဲ့ခရစ်နာက Krishna's first argument is it's karma. It's because of the force of karma. So Krishna ကပထမဆုံးဘာအကြောင်းပြချက်ပေးလဲဆိုတော့ခင်ဗျားတို့ဒါဒီမိုးတွေပါရွာတယ်တို့ခင်ဗျားတို့လဲတွေပါဆင်ပြေတယ်ပါညာဆိုတော့ခင်ဗျားတို့ရဲ့ကံကြီးအကျိုးကြောင့်ဖြစ်တာ Second, just trying to get this.
So Lord Krishna says, it is by the force of karma that the living entities take birth. တော့ Krishna ဘာပြောလဲဆိုတော့ဒီကံကံရဲ့အကျိုးကြောင့်ဒီလောကမှာလာပြီးတော့လူတွေကမွေးကြတာပေါ့ And it is by karma alone that he meets his destruction. ဆိုတော့ဒီကံကံရဲ့အကျိုးကြောင့်ပဲဒီလူသားတွေတက်ရှိတော်တွေအားလုံးကသူတို့ရဲ့ပျက်စီးခြင်းကိုသူတို့ကြုံရတာ His happiness, distress, fear, and sense of security all arises as an effect of karma. ကံကံရဲ့အကျိုးကြောင့်ပဲဒီပျော်ရွှင်မှုဝမ်းနည်းမှုကျွန်တော်တို့ခံစားချက်တွေပေါ့နော်အဲ့ဒါတွေအားလုံးကဒီကံကံရဲ့အကျိုးကြောင့်ပဲဖြစ်လာတာ So then Krishna goes on giving further arguments. So Indra is not the Lord, it's his duty. ဒီအင်ဒရာကပေါ့နော်တကယ်တမ်းပြောရင်သူကဘယ်အားလည်းမဟုတ်ဘူးပေါ့တကယ်တမ်းပြောရင်ဒီအင်ဒရာကသူ့အလုပ်ကိုသူလုပ်နေတာပေါ့ So if you do your karma, he is bound to give results. ခင်ဗျားကံကံရဲ့အကျိုးကိုခင်ဗျားတကယ်လုပ်မှဆိုရင်ခင်ဗျားကို तू ကလုပ်ပေးရမှာ तू တောင်းမယ်ဒါဘာမှ तू ကဟိုပေါ့မလုပ်ပေးလို့မရဘူးပေါ့ Um, and then third argument he gives is every individual is under the control of his own conditioned nature. ဆိုတော့ပြီးတော့ကျွန်တော်တက်ရှိတော်တွေအားလုံးကကရစ်နာဘာဆက်ပြောပြလဲဆိုတော့ကျွန်တော်တို့ရဲ့သဘောတဘာဝထဲမှာကျွန်တော်ပိတ်မိနေကြတာတဲ့ကျွန်တော်တို့တက်ရှိတော်တွေအားလုံး And thus he must follow that nature. ဆိုတော့ကျွန်တော်တို့ရဲ့သဘောတဘာဝကိုကျွန်တော်တို့လုပ်ရမှာပေါ့ကျွန်တော်တို့ရဲ့ dharma ကိုပေါ့ကျွန်တော်လုပ်ရမှာပေါ့ This entire universe, demigods, demons, human beings are all based on the conditioned nature. ဆိုတော့ဒီမှာရှိပါတယ်ဆိုတော့ဘလူးတွေပဲဖြစ်ဒေဝတာတွေပဲဖြစ်လူတွေပဲဖြစ်အားလုံးဟာဒီထိန်းချုပ်ထားတဲ့အနေအထားတစ်ခုမှာရှိနေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တာဝန်ကိုကျွန်တော်လုပ်ဖို့လုပ်ရတယ်တဲ့ So why bother worshipping God or demigods? ဘာလို့ကိုတွားပြီးတော့ဘုရားရှိခိုးမှလဲပေါ့ဒီမှာကရစ်နာ Since ကဘုရား everything ရှိခိုးကြရတယ်မလို့ဒေဝီဒေတာလည်းရှိခိုးကြရမလို့ဆိုတော့ပြောသေးတယ်သူ since everything depends on one's natures. ကိုယ့်ဘာကိုတာဝန်ကိုချိန်ပြီးတာပဲပေါ့ဘာလို့ဘုရားရှိခိုးနေမှလဲဆိုတော့ကရစ်နာပြောသေးတယ် So I'm trying to cut it short. And then Krishna also mentions this point. The cause of creation, maintenance, and destructions are the three modes of nature. ဆိုတော့ပြီးတော့ကျွန်တော်တို့ရဲ့ဒီလောကီမှာကပေါ့နော်အမြဲတမ်းစဖြစ်တည်မှုဆိုတာရှိတယ်ခဏရက်တည်မှုဆိုတာရှိတယ်တည်တတ်မှုဆိုတာရှိတယ်ပြီးရင်ပျက်စီးမှုဆိုတာရှိတယ်ဒါဘယ်လို့မှငြင်းလို့မရဘူးပေါ့ Namely goodness, passion, and ignorance. ပြီးတော့ရင်ကျွန်တော်တို့မှာရှိတဲ့ဂုဏ၃မျိုးရှိတယ်ကောင်းမြတ်ခြင်းဂုဏ်ရှိတယ်ယမတ်ဂုဏ်ရှိတယ်အဝိဇ္ဇာဂုဏ်ရှိတယ် In particular, the mode of passion creates this universe. အထူးသဖြင့်တော့ဒီယမတ်ဂုဏ်ပေါ့ရကြဂုဏဟာဒီစัจ java ကိုဖြစ်တည်မှုကိုဖြစ်စေတာဖြစ်တယ်တဲ့ And through the sexual combination causes it to become full of variety. ဆိုတော့အဲ့ဒီအနေမှာတစ်ဆင့်ဒီအမျိုးပေါင်းမြောင်များစွာပေါက်ဖွာလာတာပေါ့ So modes of material are very powerful. ဆိုတော့ဒီလောကီမှာရှိပါတယ်ဆိုရင်ဂုဏတွေဟာအယံကိုတကိုးရှိတယ်တဲ့သူက Krishna explains, in summer there is heat. Because of heat, water evaporates and becomes cloud. And then they give water in monsoon. ဆိုတော့နွေရာသီမှာကရစ်နာရှင်းပြနွေရာသီမှာတဲ့နေပူမယ်နေပူတဲ့အခါကျတော့ဒီရေတွေအားလုံးခန်းသွားမယ်ခန်းသွားပြီးတော့တိမ်နေဖြစ်မယ်ကောင်းကင်ပေါ်ရောက်မယ်ပြီးတော့မှမိုးရာသီကျမှဒီကောင်းတွေအားလုံးပြန်စုပြီးတော့ပြန်မိုးရွာမယ်ဒါတွေအားလုံးပုံမှန်ဖြစ်နေရတာပေါ့ In the form of rain. ပြန်ပြီးတော့မိုးရေနဲ့မိုးရွာချတယ် This is science. ဒါသိပ္ပံပညာတစ်မျိုးပါပဲ So, and having all this argument, Nanda Maharaj agrees and then asks Krishna, so what should I do then? ဆိုတော့အဲ့ဒါနဲ့ကရစ်နာကအလိုအမျိုးမျိုးပေါ့ဗျာအကြောင်းပြချက်တွေမျိုးမျိုးပေးတဲ့အခါကျတော့နန္ဒဘာဘာပြန်မေးလဲဆိုအဲ့ဆိုရင်ငါဘာလုပ်ရမလဲကွာတဲ့ပြောကွာ Gopas also says, yeah, Krishna has a point. ကိုပါရီကလည်းပြောတာပေါ့အေးဟုတ်တယ်ကရစ်နာပြောတာတော့မှန်တယ်လို့ပဲနော်အဲ့ဆိုငါတို့ဘာလုပ်ရမလဲပေါ့ And then basically, long story short, I'm just gonna try to concise this.
Krishna advises all the Brajabasis to take all this offering and rather take it to an offering to Govardhan. ဆိုတော့ Krishna တော့ဆိုတာ Prabhu ကြီးကအတူကိုပေါ့နော်အတူချုပ်လေးပြောဖို့ကြိုးစားနေတာပေါ့ဆိုတော့နောက်ဆုံးမှဆိုတော့ Krishna အားလုံးပဲဆိုတော့ဒါတွေအားလုံးကိုယူသွားလိုက်အင်္ဒရာကိုကိုယ်ပဲမနေနဲ့ဒါတွေအားလုံးကိုဘယ်မှာသွားယူကြိုးကိုယ်စံကိုယူသွားပြီးတော့ငါတို့ပူဇော်ကြမယ်ပေါ့ Krishna says, we are Vaishyas, so our duty is to protect cows. ဆိုတော့ငါတို့က Vaishya တွေပေါ့နော်ဒါကြောင့်ငါတို့ရဲ့ duty ငါတို့ရဲ့တာဝန်ကဒီနွားတွေကိုဂရုစိုက်ရမယ်ပေါ့နွားတွေကိုကာကွယ်စောင့်ရှောက်အောင် So in the day of Govardhan Puja, basically, we worship three different aspects. ဆိုတော့ Golden ပူဇာမှာကျွန်တော်အဓိက၃ခုလုပ်ပါတယ်တဲ့ There are cows, brahmanas, and Giriraj Maharaj. ဆိုနွားတွေရယ်ပြီးတော့ Brahmana တွေရယ်ပြီးတော့ Giriraj Maharaj ရယ်၃ပါးကိုကျွန်တော်တို့ဒီနေ့ကကြောကြတာဖြစ်တယ် So the Krishna has now introduced this new tradition of worshipping Indra to worshipping Lord Govardhan. Krishna ကဒီနေ့မှာအဲ့လိုပြောင်းလိုက်တာပေါ့နော်အင်္ဒရာကိုကိုယ်ွယ်တာကနေပြီးတော့ Govardhan တော့ကိုယ်ွယ်တဲ့ကိစ္စကိုဒီနေ့စပြီးတော့ပြောင်းလိုက်တာဖြစ်တယ်တဲ့ All this time, Indra is listening to what Krishna has said to Nanda Baba and Brajavasis. တော့ရှောက်နော်ဒီပုံမှန်ဆိုရင်ဒီမတိုင်မီပေါ့ Krishna ကသူတို့အားလုံးပြောတာကိုနားထောင်တာဒါဒီနေ့ကျမှ Krishna ကသူတို့အားလုံးပြန်ပြောပြီးတော့သူတို့လိုချင်တဲ့ဥစ္စာသူလိုချင်တဲ့ဥစ္စာကိုပြောင်းလိုက်တာ And there's another episode how Indra reacts. How Indra reacts to the residents of Vrindavan. နောက်ဒီမှာနောက်တဲ့တပိုင်းတစ်ခုကတော့ဘာလဲဆိုတော့ဒီကိစ္စကိုအင်္ဒရာကဘယ်လိုလုပ်တယ်လဲဆိုတာဥစ္စာနဲ့ပတ်သက်ပြီးတော့ရှိပါတယ်တဲ့ And Krishna also gives various instruction to Brajabasis to cook, what to cook and what to offer to Giriraj Maharaj. ဆိုတော့ Krishna ကပြီးတော့ဘာလဲပြောသေးလဲဆိုတော့ Giriraj Maharaj ကိုဘာတွေချက်ရမယ်ဘာတွေတင်ရမလဲဆိုတာလည်းပြောတယ်တဲ့ He says, gather as much milk as you can. ရသလောက်ပေါ့နွားနို့ဘယ်လောက်ရတယ်လဲရသလောက်ယူလာခဲ့ကြ Bring pots and pots of mamsa, the flesh of fruits. ဒီပန်းအသီးတွေပေါ့နော်အသီးတွေရသလောက်ယူလာခဲ့ကြ Flesh of fruits like flesh of coconut, flesh of avocado, those kind of items. ပုံသီးတို့နော်ဒီမလကာသီးတို့အဲ့လိုပေါ့နော်အဲ့လိုအများကြီးပေါ့အသီးတွေပေါ့ဒီအရေရွှမ်းတဲ့အသီးတွေအားလုံးယူလာခဲ့ကြ Build me a mountain of rice. ပြီးရင်တော့တခါတည်းတော့ဆန်နေကိုတော့တောင်းလို့ပုံပြီးတော့ထားမယ် And please cook various items. Please cook various items like vegetables and rice cooked with heat. ဒီမှာတော့အမျိုးမျိုးပေါ့စားကြအမျိုးမျိုးချက်ပြီးတော့တော့လာပြီးတော့တင်ကြ Milk products in the beginning. ဆိုတော့နိုးတဲ့ပစ္စည်းတွေအားလုံးချက်လာတာပေါ့နော် And sopantas, soup at the end. ဆိုတော့ပထမနိုးတဲ့ပစ္စည်းတွေပြီးတော့နောက်ဆုံးကျတော့ soup ပေါ့ Sweet chapatis. ချိုတဲ့ chapati ချိုတွေ And all kinds of milk products. နိုးတဲ့ပစ္စည်းတွေအမျိုးမျိုးပေါ့ So the question is, who is Govardhan? ဆိုတော့မေးခွန်းကဘာလဲဆိုတော့ဒီ Govardhan ကဘယ်သူတော့ Govardhan is actually Krishna himself. ဆိုတော့ Govardhan က Krishna ကိုယ်တိုင်ဖြစ်ပါတယ် So here Krishna is saying, offer this food items, milk products, rice to Govardhan, but he's actually saying, offer that to me. That's what I like. ဆိုတော့ဒီကနေ့ပြန် Govardhan ကိုတင်လိုက်လို့ပြောတယ်ဆိုတော့ Govardhan ကသူပဲဆိုတဲ့အခါကျတော့ဒါတွေအားလုံးကိုငါကြိုက်တဲ့ဥစ္စာတွေငါ့ကိုတင်လို့ပြောတာ ਨੇ တူတူပဲတဲ့ And he also gives further instruction, feed the brahmanas. ဆိုတော့နောက်တစ်ဆက်ပြီးတော့ပြောသေးတယ် Brahmana တွေကိုလည်းတမင်းကျွေးပါပေါ့နော်တမင်းတော့အကုန်လုံးကျွေးပါတမင်းတခုတည်းပေါ့ပါ And offer them cows. ဆိုတော့ပြီးရင်သူတို့ကိုBrahmana တွေကိုကျွန်တော်တို့ as a charity. ယူရတယ်တဲ့ And if you can't give cows to them as a charity, at least feed the brahmanas or seek the blessings from the brahmanas. နောက်ဆုံးနွားမလူနိုင်တော့မှပေါ့နော် Brahmana တွေကိုတမင်းကျွေးပါတမင်းကျွေးပြီးတော့နော်တမင်းနေခင်းကျွေးပြီးတော့ကျွေးသူတို့ပေါ့နော်ယူသေးလူပေးပါ And then you should feed everyone, general public, from dogs to chandalas. ပြီးတော့လူတွေအားလုံးပေါ့ general population ဆိုတာလူပုံမှန်လူတွေအားလုံးလည်းခေါ်ပြီးတော့တတ်နိုင်တော့ကျွေးပါပေါ့ Cows should be fed
fresh green grass တော့နွားတွေကိုလည်းတော့ဒီလိုနေမှာပေါ့နော်အင်မတန်မှတော့ဒီလက်ဆက်တဲ့တော့မြက်တွေကိုကျွေးပါပေါ့ and apply chandana to Govardhan ပြီးကျန်ဒန်ပေါ့ကိုဝဒန်တောင်ကိုကျန်ဒန်လိမ့်ပေးပါပေါ့ and dress up nicely and happily ပြီးတော့ကောင်းကောင်းအဝတ်စားလှလှပပတွေဝတ်ပျော်ပျော်ပါပါနဲ့ and then do a pradakshina or the circumambulating of Govardhan hill အဲ့တော့ဒီကိုဝဒန်တောင်ကိုပေါ့နော်ဒီပါဒဟိုပါပေါ့ပရိကရမာပေါ့နော်အဲ့လိုမျိုးလုပ်ပါတဲ့ so what did the Brijabasis actually did they did offering to Govardhan number one သူတို့နော်ကိုဝဒန်တောင်ကိုလည်းသူတို့နော်ဒီခုနစားကြတွေအားလုံးလာတင်ကြတယ် they did go puja worship of cows နွားတွေကိုလည်းပူဇော်ကြတယ် and they did a parikrama of Govardhan ကိုဝဒန်ကိုလည်းပတ်ပြီးတော့လည်းပရိကရမာလည်းလုပ်ကြတယ်ပရိကရမာဆိုတာခြေတော့တပတ်ပတ်ပြီးတော့နော်ဝိုင်းပတ်ပြီးတော့ပူဇော်တာပေါ့နော် second view လေး Krishna himself was going round with the Brijabasis ဆိုတော့ပရိဂျဝါစီနဲ့အတူတူခရစ်စတကိုယ်တိုင်လည်းပတ်တယ် but there were some gopas who had doubt ဆိုတော့တချို့ကိုပါတွေကတော့နည်းနည်းတော့တန်တရားရှိတာပေါ့နော်ဘာတွေဖြစ်နေတာလဲပေါ့ are we doing the right thing by not worshipping Indra and listening to Krishna some of them have doubts တချို့ကတော့လည်းတန်တရားရှိတယ်ငါတို့ခရစ်စတကိုနားထောင်တယ်နော်ငါတို့နော်ကိုဝဒန်ကိုငါတို့ချစ်ကိုနေကြတယ်နော်အင်ဒရာကိုစကားနားမထောင်မနဲ့ငါတို့ဒီလိုလုပ်တာအစင်ရောပြေပါမလားဆိုတာမျိုးတန်တရားရှိကြတယ် and then Krishna bowed down to the Govardhan hill himself ဆိုတော့အဲ့လိုလုံးနေကြပါပဲခရစ်စတဘာလို့လဲကိုဝဒန်တောင်ကိုသူကိုယ်တိုင်ထိုင်ကြတော့တယ် and on top of the Govardhan hill Govardhan Krishna appeared himself as Giriraj Maharaj ပြီးတော့အဲ့လိုထိုင်ကြတော့ပြီးတဲ့အချိန်မှာပဲကိုဝဒန်တောင်ရဲ့ဟိုထိတ်မှာခရစ်စတကိုယ်တိုင်ကနေပြီးတော့ဂိရာဂျန်နီနဲ့သူကပေါ်ထွက်လာပါတယ် basically Krishna is worshipping himself ဆိုတော့တကယ်တော့ပြောရင်ခရစ်စတကခရစ်စတသူ့ကိုယ်သူပြန်ရှိခိုးနေတာပဲ and everybody could see Krishna's form on the top of the Govardhan hill ဆိုတော့လူတိုင်းကလည်းအဲ့ဒီတောင်ရဲ့အပေါ်ဆုံးမှာခရစ်စတရဲ့ပုံစံကိုလမ်းပြီးတော့လူတွေအားလုံးမြင်ရတယ် and Krishna said to all the gopas and Brijabasis see Krishna is here Govardhan has appeared he's very pleased with us ခရစ်စတချက်ချင်းပါပြောလို့ဆိုသူ့ပုံစံမျိုးတောင်ပေါ်မှာပေါ်လာတဲ့ခါကျတွေ့လားတဲ့အာကိုဒန်ပေါ်လာပြီးတဲ့သူငါတို့ရှိခိုးတာတွေအားလုံးကိုသူလက်ခံလိုက်ပြီးတဲ့သူအားလုံးသဘောကျနေပြီဒါကြောင့်ခရစ်စတကိုဒန်ကသူကိုယ်တိုင်လာပြီးတော့ပေါ်ထွန်းလာပြီးတော့ငါတို့တော့မြင်အောင်ငါတို့ဖူးတွေ့ဝင်ပေးတာဖြစ်တယ် earlier he had in the beginning of the Indra Puja he said where is Indra does he come does he do your work for you you don't even see him but you're worshipping him တော့ဒီမတိုင်မီကသူ့ဘယ်နဲ့ညင်းတော့ဆိုတော့ပြောခဲ့တယ်လေခင်ဗျားတို့ကအင်ဒရာကိုပူဇော်နေကြတယ်အင်ဒရာကိုခင်ဗျားတို့မြင်ရောမြင်ဘူးလို့လားခင်ဗျားတို့ပူဇော်တာတွေကိုအင်ဒရာကြိုက်ကောကြိုက်လို့လားအင်ဒရာကိုခင်ဗျားမမြင်ဘူးပဲနဲ့ခင်ဗျားတို့ထင်ရတယ်ရှောက်လို့နေကြတာမလားပါညာဆိုတော့သူပြောဘူးတယ် and here you can see Govardhan himself appearing in front of you အခုကျတော့တွေ့လားခင်ဗျားတို့ပူဇော်လိုက်တဲ့အခါမှာတွေ့လားကိုဒန်ကိုတိုင်ကအပေါ်မှာတောင်ပေါ်မှာပေါ်လာပြီးတော့ခင်ဗျားတို့တကယ်မျက်မြင်ကိုတွေ့မြင်ရတဲ့သူကိုခင်ဗျားတို့ပူဇော်နေတာဖြစ်တယ် so he's pleased with your offering and you should do this every year တော့ဒါအခုခင်ဗျားတို့ပူဇော်တာကိုသူတအားသဘောကျသွားပြီသူလက်ခံလိုက်ပြီအဲ့တော့ဘာလုပ်ရမလဲဆိုတော့ခင်ဗျားတို့နှစ်စဉ်နှစ်တိုင်းဒါကိုလုပ်ရမယ် and then as the gopas and the residents of Vrindavan Braj were going round the Govardhan hill ဆိုတော့ဘရဂျာစီနဲ့ခရစ်စတနဲ့အတူတူအလုံးဒီကိုဒန်တောင်ကိုပတ်ကြတယ် Govardhan said stop and give me more food တော့ကိုဒန်ကအဲ့ဒီအပေါ်ကနေပြောတယ်ဟာမင်းတို့ပတ်မနေကြနဲ့အခုရက်လိုက်ပြီးတော့ငါ့ကိုစားစရာတွေထပ်ပြီးတော့ပေးအောင် Govardhan said Aniyor give me more food ထပ်ပြီးပေးပေါ့နော် and then Brijabasis all dispersed and start cooking again and again ဘရဂျာစီကအဲ့နဲ့သူတို့ရက်ပြီးတော့ဘာလို့ကြတော့ထပ်ပြီးတော့ချက်ပြီးတော့တင်ကြတယ် so this way this is a little pastime of Govardhan hill ဆိုတာကိုဒန်တောင်ရဲ့နောက်ဆက်တော်လေးနဲ့စိတ်ပိုင်းလေးနည်းနည်းလေးပြောပြတာပါတဲ့ so in Giriraj is basically said to be the heart of Krishna ဆိုတော့ဂိရိရာဂျ်ကတကယ်တမ်းပြောရင်ဘယ်သူလဲလို့မေးရင်တဲ့ဘုရားရှင်ခရစ်စတရဲ့အသေးနှလုံးလို့ပြောလို့ရတယ် so 3 days after the Govardhan Puja
Krishna lifted Govardhan hill for 7 days. so ဒီနေ့ကနေစပြီးတော့နော် Golden Puja ပြီးတော့3ရက်မြောက်နေ့မှာနော် Krishna ကိုယ်တိုင်က Golden တောင်ကိုလက်နဲ့မပြီးတော့9ရက်တိုင်တိုင်ပရိကြပါစီတွေကိုကာဝယ်ဆောင်ရှောက်ခဲ့တာဖြစ်ပါတယ် So here I would probably conclude a little story of Govardhan pastime. ဆိုတော့ဒီနေ့ဒီနားလေးမှာပဲကျွန်တော်တို့ခဏလေးရပ်ပြစေတဲ့ Obviously, as I mentioned in the beginning, this is very auspicious month, so we should take as much advantage as we can. ဆိုတော့ဒီနေ့ဟာနော်ဒီလဟာအင်မတန်မှကံကောင်းတာဖြစ်တဲ့အတွက်ဒီလကိုတတ်နိုင်သလောက်နော်ကျွန်တော်တို့နော်ရအောင်ပေါ့ဒီလထဲမှာဘာရမလဲရသလောက်ကိုကျွန်တော်တတ်နိုင်သလောက်ယူအောင်ယူလို့ရအောင်ကြိုးစားပါတဲ့ Think activities like offering lamb, increasing rounds, reading more, those kind of things should be done. ဆိုတော့ဒီလမှာတို့စီမီထွန်းတာတို့နော်ပတိစိတ်တာတို့ဇာဟုတ်ဖတ်တာတို့လို့ပေါ့နော်ကျွန်တော်ပို့ပြီးတော့လုပ်ပါတယ် And yeah, Krishna consciousness is wonderful. We have everything. We have festivals. We have scriptures. We when we preach, we often say Krishna consciousness is chanting, dancing, and feasting. ခရစ်စတန်တို့တတိယနော်အင်မတန်မှပြောစရာကောင်းနေတဲ့ chanting ပတိစိတ်မယ် dancing ကမယ် feasting စားမယ်ဒီသုံးခုနဲ့ကျွန်တော်တို့ကအေးစေးသေးပျော်ပပနဲ့တွားလို့ရတယ်ကျွန်တော်ပွဲတွေလည်းအများကြီးရှိတယ်ပေါ့ဘာမှခက်ခဲမှုဆိုတဲ့ကိစ္စတွေကိုအကြီးအကျယ်ဘယ်လိုမျိုးစဉ်းစားနေကြမလို့ပေါ့ Feasting is a very popular favorite activities of a lot of devotees and the Lord himself, Giriraj Maharaj. ကျွန်တော်တို့ဒီစားတောက်တယ်ဆိုတဲ့ကိစ္စကတဲ့နော်ဘတ်တာတွေအတွက်ကသိပြီးတော့နော်ရွေးတဲ့အလုပ်လည်းမဟုတ်ပါဘူးတဲ့ဒီလိုပြောချင်တာပါဆိုတော့ဂီရီရာဂျ်မာရာဂျ်ကိုယ်တိုင်ကဒီလို special စားတယ်ပေါ့အဲ့တော့ဘတ်တာတွေကျွန်တော်တို့စားတယ်ဆိုတာလည်းသိတော့မမားပါဘူး Chanting is our yoga dharma. There's no other way, there's no other way. chanting ကလည်းကျွန်တော်တို့ရဲ့ yoga dharma ဖြစ်တယ်ဆိုတော့ကျွန်တော်တို့ပရိစိတ်ကိုစိတ်ရမယ်ဟရိနာမှုရုပ်ကိုယူရမယ်ဒါကကျွန်တော်တို့တခြားနည်းလမ်းလုံးဝမရှိပါဘူးတဲ့ And dancing is expression of our devotion, following in the footsteps of Sri Chaitanya Mahaprabhu. တားတယ်ဆိုတာလည်းတကယ်တမ်းပြောရင်တော့ Chaitanya Mahaprabhu ရဲ့လမ်းစဉ်ကိုလိုက်ပြီးတော့ကျွန်တော်တို့ကနော်ကျွန်တော်တို့ရဲ့နော်စစ်မှန်တဲ့သဘောတဘာဝကိုလှည့်ခါဖြတ်တာတဲ့အနေနဲ့လုပ်တာပါတဲ့ All you have to do is material life is a lot of too many zeros. You have to add one. All that zeros have now value. That one is Krishna. ကျွန်တော်တို့ရဲ့ Loki ဘဝကြီးကတကယ်တမ်းပြောရင်သုံးညပေါင်းများစွာနဲ့တည်ဆောက်ထားတယ်ဆိုပေမဲ့တကယ်လို့နော်အရှိမတစ်ထည့်လိုက်မယ်ဆိုရင်ဘုရားရှင် Krishna ကိုကျွန်တော်ပေါင်းထည့်လိုက်မယ်ဆိုရင်အနောက်ကသုံးညတွေအားလုံးပြုံနေပေမဲ့လည်းကျွန်တော်တစ်ထည့်လိုက်တဲ့အတွက်ကျွန်တော်ရဲ့ဘဝဟာအမှန်တမ်းတန်ဖိုးရှိတဲ့ဘဝကိုရောက်သွားမှာပါ And we should always take shelter of Guru, Sadhu, and Shastra. ပြီးတော့ကျွန်တော်တို့အမြဲတမ်း guru ပေါ့အညုံပုဂ္ဂိုလ်တွေဆရာတွေ shastra ကျမ်းစာတွေပြီးတော့ sadhu ပေါ့သူတော်စင်တွေကိုအမြဲတမ်းခိုးလုံးမှုစူးစမ်းပါသူတို့ရှိရနေပြီးတော့သင်ယူပါတဲ့ There's so many so-called gods, so many so-called gurus, so many shastras. ကျွန်တော်တို့ကဘာပေါ်မှာပေါ့နော်ဒီ shastra လို့ပြောတဲ့ဟာတွေအများကြီးရှိတယ် guru လို့ကိုပြောနေသူတွေအများကြီးရှိတယ် And Bhagavad Gita explains that we should accept the one that is in a disciplic succession coming directly from the Supreme Lord himself. ဘောဂဝတိဒါတော့ဗာသင်ပေးလဲဆိုတော့အဲ့လိုမျိုးအများကြီးဘလောက်ပဲရှိနေပေမဲ့ပေါ့နော်တကယ်တမ်းဆိုကျွန်တော်ကဘာကိုပဲလက်ခံရမလဲဆိုတော့ဘုရားရှင်တာဝကအစင်ဆက်ကနေပြီးတော့ဆင်းသက်လာတဲ့ဥစ္စာကိုပဲမှန်ကန်တဲ့ဥစ္စာအနေနဲ့လက်ခံတင်နေဆိုတော့ဘောဂဝတိဒါကျွန်တော်တို့လမ်းညွှန်တတ်ပါတယ်တဲ့ So once we have a right guru, and if we are following the right scriptures given by Prabhupada, Bhagavad Gita as it is, we are in a right path. ဆိုတော့ကျွန်တော်တို့တကယ်လို့ဂရုတစ်ပါးကိုတေချာလိုက်နာမယ်ရှလာပရောဘတ်သင်ပေးတဲ့ကျမ်းစာဖြစ်တဲ့ဘောဂဝတိဒါကျမ်းကိုတေချာလိုက်နာမယ်ဆိုရင်ကျွန်တော်တို့ကတေချာပေါက်လမ်းမှန်တစ်ခုပေါ်ကျွန်တော်ရှောက်နေတာဖြစ်ပါလိမ့်မယ် All the answers are in front of us. We just have to basically apply and practice them. ဆိုတော့ကျွန်တော်တို့ရဲ့ရှေ့တဲ့မှာပဲအဖြေတွေအားလုံးရှိတယ်တကူပဲပါလဲဆိုတော့အဲ့ဒီအဖြေတွေကိုမြင်နိုင်တဲ့အစွမ်းတတ္တိကိုကျွန်တော်ကျမ်းစာနဲ့လေ့လာပြီးတော့ကျွန်တော်ဘဝကိုကြင်ကြံအားထုတ်မယ်ဆိုရင်ကျွန်တော်ရဲ့ရှေ့မှာရှိနေတဲ့အဖြေတွေကျွန်တော်ကိုယ်တိုင်မြင်လာမှာဖြစ်ပါတယ် Krishna consciousness is nice
simple and easy. ခရစ်ယာန်တို့တရားတကယ်တမ်းပြောရင်ရိုးရှင်းပါတယ်လွယ်လဲလွယ်ပါတယ် We have this theme, chant and be happy. ကျွန်တော်တို့ပရောဘတ်ပြောတဲ့စကားရှိတယ်ပေါ့နော် chant ပရိစိတ်ပါရွတ်ဆိုပါဟရေခရစ်ယာန်ရွတ်ဆိုပါ And,ပြီးပြောနေပါ and ဆို it's scientific that if you're not happy, that means you're not relishing it enough, relishing those, those well enough. ဒါတကယ်တော့သိပ္ပံနည်းကျဖြစ်တယ်တကယ်တမ်းဆိုရင်ခင်ဗျားတကယ်လို့ဒါတွေလုံနေလို့မပျော်ဘူးဆိုရင်ပေါ့နော်ဒီဘက်တီးလုံနေလို့မပျော်ဘူးဆိုရင်တော့ခင်ဗျားလုံတာသိပြီးတော့မလုံလောက်သေးလို့ဖြစ်လိမ့်မယ် He's saying that sometimes devotees come and says to gurus, I don't have a test for chanting, but the solution they give is the test to get a test for chanting, you need to do more chanting. ဆိုတော့တခါလေကြာရင်တော့တချို့ဘက်တရီကသူတို့ကလူလာပြီးတော့ပြောကြတယ်ပေါ့နော်ကျွန်တော်ပရိစိတ်တယ်ပေါ့နော်ပရိစိတ်တဲ့ခါမှာရတာမတွေ့ဘူးပြောကြတယ်အဲ့ခါကျရင်သူတို့ပေးတဲ့အဖြေကတစ်ခုပဲတဲ့ဘာလဲဆိုတော့ပရိကိုပိုစိတ်ပါလို့ပြောတယ်ပရိပိုစိတ်လာလေပို့ပြီးတော့ရတာတွေးလာလိမ့်မယ် So there's so much that could be said, and we could go hours and hours talking about Krishna Katha, about holy name, but I would probably try and conclude here. ပြောလို့ကတော့ပြောကြတယ်တော့အများကြီးရှိတယ်ပေါ့နော်ဆိုတော့ဒီမှာပဲကျွန်တော်ရက်ပြစီ Once again, I'd like to thank all the devotees who have taken their time out and made an endeavor to hear Krishna Katha in this auspicious month. ဒီလမှာပေါ့နော်ကရစ်ယာန်ကထာကိုဒီလိုလာပြီးတော့နားထောင်ကြတဲ့ဘက်တရီအားလုံးလည်းအထူးပဲကျေးဇူးတင်ရှိပါတယ်ဆို And တော့ like I mentioned, as I mentioned, there are a lot of senior devotees I had seen on the list on this sangha, and I am a little person trying to jump around. ရတယ်ကျွန်တော်ပိုစတာထဲမှာကျွန်တော်ကြည့်ပြီးပေါ့နော်ကျွန်တော်တို့ကြီးတဲ့လူတွေစီနီယာတွေအများကြီးပေါ့နော်အများကြီးရှိတဲ့ list ထဲမှာပေါ့ကျွန်တော်ကပေါ့နော်ကျွန်တော်ကအခုတေးသေးလေးပြပြီးတော့ကျွန်တော်ရှောက်ပြောနေသလိုခင်ဗျားတို့ခံစားလိမ့်မယ်တဲ့စိတ်မရှိကြပါနဲ့ So if I have made any mistake or said something inappropriate, please forgive me no at the same time. ကျွန်တော်တကယ်လို့ပြောမှဆိုမှရှိခဲ့ရင်လည်းကျွန်တော်ကိုခွင့်လွှတ်ကြပါပေါ့နော်တခြားလူတွေကြီးကနေတော့အကြီးတွေနားတောင်ပြီးတော့ကျွန်တော်ဘာမှမပြောနိုင်ဘူးဆိုတော့ကျွန်တော်တမျိုးမထင်ကြ Like ပါ I said, we are all sadhakas, we are all learning, we are all practicing. So nobody of us are perfect. But if we have the shelter of Guru Sadhu and Shastra, keep our sadhana strong, there is no doubt we ကျွန် will တော်တို့ succeed. ကျွန်တော်အားလုံးကတော့စာတကားတွေပေါ့နော်စူးစမ်းနေကြတဲ့သူတွေပေါ့နော်ဒီစာသူဂရုရှာစာကိုတကယ်လိုက်နာမယ်ဆိုတော့ perfect တော့မဖြစ်ဘူးပေါ့လေဒါပေမဲ့ကျွန်တော်တန်းနိုင်တဲ့လောက်တော့ကျွန်တော်စူးစမ်းပြီးတော့ဖြစ်လာမှာပါ so thank you very much Prabhu Cool. thank you so much Thank you everyone, thank you very much. thank you very much and ဒီနေ့ကကျွန်တော်တို့ကတော့ဟောပေါ့ reflection ဆိုတော့ဒီ reflection ဆိုတာဘာလဲဆိုတော့သူတို့ရဲ့ခံစားချက်တွေเนาะဒါနဲ့ပတ်သက်ပြီးတော့သိတဲ့ဥစ္စာတွေပေါ့နော်ပုံမှန်တော့ဒါမုံစရာ hashtag ကိုပြောပါဒါပေမဲ့ဒီနေ့ Govardhan ပူဇာအကြောင်းကိုပြောသွားပါတယ်ဆိုတော့အားလုံးလည်းနားထောင်ဖို့เนาะအဆင်ပြေမယ်လို့မြင်ပါတယ် reflection ဆိုတဲ့သဘောကဘာလဲဆိုတော့သူတို့ရဲ့ခံစားချက်တွေသူတို့သိရှိနားလဲဟာတွေကိုသူတို့ရဲ့စကားလုံးနဲ့သူတို့ပြန်ပြောပြတာကိုအင်္ဂလိပ်လိုကျွန်တော် reflection လို့ခေါ်ပါတယ်အဲ့ဒါလေးအားလုံးနည်းနည်းလေးနားလဲကိုပြောပြတာ yes Mataji Meba Prabhuji they want to ask some question yes is that okay Yeah, yes yes I'll Mataji try. မေးလို့ရပါတယ်ခင်ဗျာ ဟုတ်ဟရေကရစ်နာပရဘူအခုနကပရဘူပြောရတယ်ပေါ့နော်ဟိုပရဘူလန်ဒန်မှာဆိုရင်လည်းပရကြားလုံးနေရပေါ့နော်အဲ့လောက်အေးနေတဲ့ရေခဲတောင်မှာတော့ဆောင်းဝေတာတွေဆူဆူလိုက်လောက်တာရှိရပေါ့နော်ဟိုကျွန်တော်မေးတင်နေမေးကွာကျွန်တော်တို့ဒီမှာလည်းတစ်ခါကြာရင်စာအုပ်တယောက်ထဲရောင်းရတဲ့အခါရှိရနောက်တစ်ခုပေါ့ဟိုပရကြားလုံးဘဂဝမ်ကရစ်နာအရင်ချစ်တယ်ပေါ့နော်ဟိုဘဂဝမ်ချစ်တာတော့အားလုံးကိုခံကျင်တယ်ပေါ့နော်ဒါပေမဲ့အခါကြာရင်ပရကြားလုံးတဲ့အခါမှာကြောက်စိတ်တွေဝင်လာတဲ့အခါရှိရဲဟိုသွားလုံးလိုက်တွေပြောလိုက်တဲ့အခါမှာအဆင်မပြေတဲ့အခါရှိရင်စိတ်တက်ကြသွားတဲ့အခါတွေလည်းခဏခဏရှိရဲပေါ့နော်အဲ့တော့ပရဘူကအခုလက်ရှိပရကြားလုံးနေဆိုတော့ဟိုအဲ့လိုအခြေအနေမျိုးမှာပေါ့နော်မလုပ်တော့ဘူးဆိုတဲ့အခါတွေလည်းဖြစ်သွားတဲ့အခါတွေရှိရဲပေါ့နော်ဟိုအဲ့လိုအချိန်မှာဘယ်လိုကိုပြန်ပြီးတော့ဟိုပါပေါ့အားပြန်ယူလဲပေါ့အဲ့ဒါတွေတစ်ချက်ပြောပြပေးပါ so Prabhuji he was asking that you were saying that you are doing Harinam and there are some devotees who are freezing cold and they are book distribution. So when a devotee goes out alone and sometimes do the seva or some things like this, some service, sometimes it doesn't click.
sometimes it has difficulties, sometimes they are depressed, sometimes some people are arrogant and they do not accept like that. So in that kind of situation, sometimes we get depressed, and we have to overcome this to inspire ourselves. So what she was asking is that because you are doing like that, how do you overcome? Do you have any any solution or any suggestion? Yes. Yes, yes, please. So, spiritual life is difficult, but material life is impossible. So logo Logotra ခရီးပေါ့နော် Logotra ဘဝတဲ့ခတ်တယ်တဲ့နော်ဒီကျွန်တော်တို့ရဲ့အധ്ယာত্มิกဘဝခတ်ပါတယ်တဲ့ဒါပေမဲ့လောကီဘဝကတော့တဲ့လုံးဝမဖြစ်နိုင်ဘူးတဲ့မဖြစ်နိုင်တဲ့ဘဝကိုလောကီဘဝလို့ခေါ်ပါတယ်တဲ့ So it's very important to have friends in Krishna consciousness. ဒါကြောင့်တဲ့ဒီကရစ်နာနုတ္တိမှာပေါ့နော်ကျွန်တော်တငယ်ချင်းကောင်းတွေအများကြီးလိုတယ်တဲ့ How we see in material world, we have work colleagues, or we have friends, like if you're a householder, you have another householder. If you are a student, you have another student friend. So similarly, we need to have similar friend circle in Krishna consciousness. ဆိုတော့ဒီလောကီမှာကျွန်တော်တို့မှာတငယ်ချင်းတွေရှိတယ်ပေါ့နော်ဥပမာကျွန်တော်တို့တော့အိမ်တော်တွေတောက်ကဆိုလဲနောက်တဲ့အိမ်တော်တွေတောက်ကတယောက်ရှိတယ်ဆိုတိုင်မင်မဲ့တွေရှိတယ်ဘဝမှာအတူတူပေါ့နော်အဲ့လိုမျိုးလောကီမှာရှိသလိုမျိုးပဲလောကုတ္တရာမှာလည်းပါရှိရမလို့ဆိုတော့ကျွန်တော်တို့မှာကရစ်နာနုတ္တိမှာကျွန်တော်တို့မှာတငယ်ချင်းကောင်းမိတ်ဆွေကောင်းတွေရှိရမယ် So performing Krishna consciousness alone is going to be very challenging, no doubt about that. ကရစ်နာနုတ္တိကိုတယောက်တည်းလုပ်တယ်ဆိုတဲ့ကိစ္စကတော့ဒါတကယ်ကိုခက်မှာပဲတဲ့ဒါကတော့ဘာမှစဉ်းစားနေကြတော့မလို့တဲ့မှန်ပါတယ်တဲ့ That's why we need to have a friend circle at least as a very basic. so ဒါကြောင့်ကျွန်တော်တို့မှာတော့ဒီမိတ်ဆွေကောင်းဆိုတဲ့နော်ဒီအတိုင်းဝိုင်းလေးတစ်ခုကျွန်တော်တို့တိဆောက်ထားဖို့လိုပါတယ်တဲ့ And then second thing is seeking the shelter of Guru and Sadhu. နောက်တစ်ခုကအရေးကြီးတဲ့ကိစ္စတစ်ခုကဘာလဲဆိုတော့စာသူတွေပေါ့နော်သူတော်စင်တွေကိုကျွန်တော်တို့နော်ရှာဖွေရမယ်သူတို့ခိုးလုံရမယ်ပြီးတော့ဂူရုကိုလည်းကျွန်တော်တို့ကခိုးလုံမှုစူးစမ်းရမယ် Because they talk from a sastra, which is a bona fide source. ဆိုတော့သူတို့ကကျွန်တော်တို့ရှားစာသင်ပေးမယ်ကျမ်းစာသင်ပေးမယ်ဘာလို့ဆိုကျမ်းစာဒီ bona fide ပေါ့နော်ဘုရားရှင်ရဲ့အစဉ်ဆက်ကနေစဉ်သက်လာပြီးတော့ဘုရားရှင်ကိုယ်တိုင်ပြောထားတဲ့အကြောင်းအရာတွေဖြစ်တယ် Srila Prabhupada, he came to West because he was instructed by his Guru Maharaj. ဆလာပရောပဒနောက်တိုင်းကိုလာရတဲ့အဓိကအကြောင်းအရာပါလဲဆိုရင်သူ့ရဲ့ဂူရုပေါ့နော်သူ့ရဲ့ဂူရုကနေပြီးတော့ညွှန်ကြားခဲ့လို့ဖြစ်ပါတယ်တဲ့ So he had that faith towards his Guru, his strong faith. ဒီသူ့ရဲ့ဂူရုပေါ်မှာသူယုံကြည်မှုအပြည့်ရှိတယ်ပေါ့ So there are a few things I mentioned here: having a friendship circle, and approaching Guru and Sadhu, and having a faith, strong faith. ပေါ့နော်တကူကတော့ဒီကျွန်တော်တို့မှာတငယ်ချင်းတွေရှိရမယ်ပြီးတော့ကျွန်တော်တို့မှာနော်ဂူရုပေါ်မှာယုံကြည်မှုရှိရမယ်ပြီးရင်ကျွန်တော်စာသူဂူရုရှားစာကိုခိုးလုံမှုလည်းရှိရမယ် There might be difficulties, but Krishna will arrange for you. ဆိုတော့ကျွန်တော်တို့မှာအခက်အခဲတော့ရှိမယ်ပေါ့နော်ဒါပေမဲ့လည်းနော်ဒီ Krishna ကနော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုနော်စီစဉ်ပေးမှာပါတဲ့နော်ယုံကြည်မှုမပြောက်ပါနဲ့ And often, it could be a meditation and prayer to Krishna. Help me how I can serve you better. ပြီးတော့ကျွန်တော်တို့ကိုယ်တိုင်ကလည်းဘာဖြစ်ရမလဲဆိုတော့ကျွန်တော်တို့ဒီလိုအခက်အခဲကြုံနေချိန်မှာဖြစ်ဒီတိုင်းပုံမှန်လုပ်နေချိန်မှာဖြစ် Krishna ကိုကျွန်တော်အမြဲတမ်းအာရုံပြုပြီးတော့ Krishna ကျွန်တော်ဒီထက်ပိုပြီးတော့ဘလို့ကောင်းကောင်းများကြပြောင်းစေပါလုပ်နိုင်မလဲကျွန်တော်ကိုကူညီပေးပါကျွန်တော်စောင့်ရှောက်ပေးပါကျွန်တော်ခွန်အားပေးပါဆိုတော့ကျွန်တော်တို့ prarthana လုပ်ရမယ် And there's definitely a solution. Being Krishna consciousness doesn't mean you are always happy and ecstatic. There will be, problems and issues and different, impediments. ခရစ်ယာန်တို့တွေဆိုတာဒီလိုမျိုးဆိုလိုက်ကားလိုက်ပြောလိုက်ပါလိုက်ဆိုတာမျိုးကြီးပဲလေအမြဲတမ်းမဟုတ်ပါဘူးတဲ့ကျွန်တော်တို့မှာအခက်အခဲတွေအများကြီးကြုံရလိမ့်မယ်ဒါပေမဲ့ဒီအခက်အခဲတွေကကျွန်တော်တို့ရဲ့တန်ဖိုးဖြစ်ပါတယ် It's almost like a cat catching a mouse and the cat catching with the same mouth its kids. So ဒီမှာပရိုကြီးကဥမာတစ်ခုပြောတာပေါ့နော်ဒီကြောင်ကနော်ဒီသူ့ရဲ့ပါးစပ်နဲ့နော်ကြွက်ကိုကိုက်လိုက်တာနဲ့
ကြောင်ကပဲသူ့ရဲ့သားသမီးတွေနောက်တဲ့ကြောင်တွေကိုပါဇက်နဲ့ကြိုက်တာနဲ့မတူသလိုပါပဲတဲ့ The mouse is fearful. Without the cats, kittens are, they know we are in safe hands. ဆိုတော့ဒီကြောင်ကြိုက်လိုက်တဲ့အချိန်မှာကြွက်ကတော့ထွက်ပြေးမှာပေါ့နော်ကြောက်မှာပေါ့နော်ကြိုက်လိုက်တဲ့အချိန်မှာသူကနာကြောက်ဒါပေမဲ့နောက်တဲ့သူ့သားသမီးကြောင်တွေကတော့ဘာပြောငါ့ကိုကြိုက်ထားတာကစ္စနာကြိုက်ထားတာသူ့ရဲ့အမေကြိုက်ထားတာပဲဆိုတော့ပျော်ပျော်ပါးပါးနဲ့သူတို့ဒီဟာငါတို့ကတော့လုံးလုံးချုံချုံရှိတယ်လို့ထင်ကြမယ် So yeah, in conclusion, if we have a strong faith, if we follow the shelter of Guru and Sadhus, follow Shastra, and have the friendship circle, we can't go wrong. တကယ်လို့တော့စာသူဂုရုရှာစာပေါ့အဲ့လိုမျိုးတော့ကိုတေချာလိုက်မယ်ဆိုရင်တော့ဘလို့မှကျွန်တော်တို့မားစရာအကြောင်းမရှိပါဘူး Hope that answers. Thank you. ရလားအဖြေရလားမသိပါဘူးကျေးဇူးတင်ပါ ဟုတ် တယ် ကဲ့ဟုတ်ကျေးဇူးပါ ကျေးဇူးပါ Is there any other question မေးခွန်းရှိရင်မေးလို့ရပါတယ် There is our leader also Govinda Madi Purusham is here he is one of the yatra leader Prabhu I think Right. he is Prabhuji Hare Krishna Govindam Prabhu Shilamati he is very well versed in Nepalese also Ah. Krishna Prabhu they were doing some katha program for 30 days with the help of some devotees from Yeah. India. They invited for 30 days and they are doing katha. I'm not Nice. sure. I Yeah. think he's in the program or I'm not sure. So thank you very much. Yeah. Thank you very Thank much. you. Prabhuji. Hopefully we want to listen from Mataji also. Yeah. We didn't get a chance this time. So please, so we will arrange some other time also. And maybe we Definitely. take a Nepali class sometime with Yeah. you. So thank you very much. အားလုံးပဲ Thank you. တင်ရှိပါတယ် So မနက်ဖြန်လည်းဒီလိုပဲနားထောင်ပေးပါမနက်ဖြန်တော့ညနေမဟုတ်ပါဘူးမနက်ဖြန်မနက်ဖြစ်ပါတယ်မနက်ဖြန်မနက်မှာကျွန်တော်9နာရီမှာ His Grace Charanjeevi Prabhu ပေါ့နော်သူကတော့တရုတ်လူမျိုးပါသူကမလေးရှားဖြစ်ပါတယ်ဆွီဒင်နိုင်ငံကနေပြီးတော့ယត្ရာတွေကိုအားလုံးကိုစခဲ့တဲ့လူဖြစ်ပါတယ်တကယ်ပို့ကိုလူတယောက်ဖြစ်ပါတယ်တရုတ်လူမျိုးကနေပြီးတော့ကစ္စတန်လူမျိုးဖြစ်ပါတယ်သူ့ကိုလည်းနားထောင်ပြီးပြတာခင်ဗျာအားလုံးကျေးဇူးတင်ပါတယ် Thank you very much Prabhu and thank you very much all the devotees again Hare Krishna Thank you. Thank you. Hare Krishna Kripa Sindhu Vacha Patidanam Bhavaniyo Vaishnavyo Anta Kori Vaishnavyo Hare Krishna. Hare Krishna